coronavirus ရဲ <laughs> <otic ality> ့မျိုးကွဲ virus omicron က delta မျိုးကွဲ virus တဲ့ကုသမှုပုံများပြီကာကွယ်ဆေးထိုးနှံထားသူများဒုမဟုတ် coronavirus ရောဂါမှာပြန်ကောင်းလာသူများမှာကုသမှုများဖြစ်ပေါ်စေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထုတ်ဖော်ပြောကြားခဲ့ပါတယ် โอไมครอนကရခဲမျိုးကွဲဗိုင်းရပ်စ်များထက်ပိုမိုပြေပြောင်းတည်လို့အစိုးပိုင်းရရှိထားတဲ့အထောက်အထားများမှာကောက်ချက်ချခြင်းမှာအမြော်မြင်သေးရရောက်လိမ့်မယ်လို့ဒီဇင်ဘာလ20ရက်မှာ WHO တိတ်ပံပညာရှင်အဂျီကေဆူမာ స్వా မီနတန်ကပြောကြားခဲ့ပါတယ်။ကုသခခံရသူအရေအတွက်များပြားလာခြင်းနဲ့အတူကျန်းမာရေးစနစ်အားလုံးမှာအခက်အခဲများနဲ့ရင်ဆိုင်ရတော့မှာလို့၎င်းကဂျနီဘာအချီဆိုင်တတင်းတော်များကိုပြောကြားခဲ့ပါတယ်။ Omicron မျိုးကွဲဗိုင်းရပ်စ်ကြောင့်ဆေးရုံတက်ရောက်မှုနှုန်းပုံမုံနှဲပါသည်ဆိုသောတောင်အာဖရိကနှင့်အခြားနိုင်ငံများမှအစောပိုင်းကူးစက်မှုလိုင်းများမှအပြင်းအထန်ထိခိုက်ခဲ့တဲ့နေရာများဖြစ်ရာ Omicron ကူးစက်ခံရသူအများစုမှာပြန်လဲကူးစက်ခံရသူများဖြစ်ပွွဲရှိတယ်လို့၎င်းကတရီးပေးခဲ့ပါတယ်။ Omicron မျိုးကွဲဟာစောစောရောဂါဖြစ်ပြီးသူတွေမှာမတူကွဲပြားစွာပြင်းမှုနေပုံရတယ်လို့ဆူမာ స్వా မီနှစ်တန်ကပြောကြားခဲ့ပါတယ် Omicron မျိုးကွဲ virus ကခန္ဓာရဲ့တုံ့ပြန်မှုအချို့ကိုအမြင့်စွာရှောင်ကွင်းလျက်ရှိရာနိုင်ငံအများပြားမှာထိုးနှံပေးနေသောနောက်တိုးကာကွယ်ဆေးထိုးနှံမှုအစီအစဉ်များကကိုကံအားစနစ်ပုံမှုအားနည်းသူများကိုရည်ရွယ်တဲ့နယ်လို့၎င်းကပြောပါတယ် Omicron က data မျိုးကွဲတဲ့တိတိကျတဲ့ပုံမှုများစွာပြန့်နေတဲ့ဆိုရဲစက်တမတ်တဲ့အထောက်အထားတွေအခုရှိနေပါတယ်လို့ WHO အထွေထွေညွှန်ကြားမှု Tetro at her non-gibri စက်ကဒေသချင်းလယ်ပိုင်းမှ ए ए ए ာပြောကြားခဲ့ပါတယ်။ကာကွယ်စည်းထိုးနှံသူတွေဒါမှမဟုတ်ကိုရိုနာဗိုင်းရပ်စ်ကြောကာကနေပြန်လဲကောင်းမွန်လာသူတွေကိုကုသနေတယ်ဒါမှမဟုတ်ပြန်ပြီးကုနိုင်ပါတယ်လို့၎င်းကပြောကြားခဲ့ပါတယ်။ WHO တောင်ဝင်းရှိသူများရဲ့မှတ်ချက်များမှာလန်ဒန် Empire College ရဲ့လေလာတွေ့ရှိချက်ကိုတန်ရောလိုက်ခဲ့ခြင်းဖြစ်ပါတယ်။ ပြန်လည်ကုစားမှုအနေနဲ့မှာ၅၀ကြော်ပေါ်များပြီး data မျိုးကွက်တဲ့ပုံမှုပြော်ပြောင်းတဲ့လက္ခဏာမှတွေ့ရဘူးလို့လွန်ခဲ့တဲ့သတင်းပတ်မှာ London Imperial College ကထုတ်ပြန်ခဲ့ပါတယ်